ဒီနေ့မှာကျွန်တော်တခါကကျွန်တော်ပရိုဒက်တွေကူလေးပုံမှန်မျိုးလေးလောက်ပြရစပိုက်ပဲကြည့်ပါလေအဲ့ဒါကပါတယ်စတီဂျူလေးတက်ပင်နေပါလေဝါးလေးပါလေကျွန်တော်တို့တော်ထဲမှာချင်းနေနေဖြစ်ဖြစ်မိဖို့ဒီပါလေအခြေအမှလည်းကျွန်တော်တို့ဒီလိုတဲ့ချင်းဖြစ်စီတွေပါကျွန်တော်တို့ဖြတ်ပြီးတော့ဒါနဲ့မတုံမနဲ့ဒီစတီဂျူလေးနဲ့တုံဖြတ်လို့ရတယ်ဆိုတော့ကျွန်တော်တို့လုပ်ပြမယ်ပြောခဲ့တယ်
ਕਿਹੜਾ ਵੀ ਮੈਂ ਨਾ ਚਲਾ ਕੀ ਵੀ ਮੈਂ ပြတ်သွားပြီကျွန်တော်ဖြတ်ကြတဲ့အတိုင်းပဲအာဆက်လို့အဆင်ပြေရတယ်တွေ့ရတယ်ဆိုတော့ကျွန်တော်တို့ရေထဲမှာရောက်လို့ရှိရင်တပိနေပိုင်ဆောက်လို့ရှိရင်လည်းပုံမဲ့အလုံးကြီးဖြတ်လို့ရတာပေါ့နော်ကြည့်ပါ